Now, that in Sabajin, Agazadin in the Bogado, England lay using Sadamaha on David Beckham, Pinthicla PSG, then go, Pyongshi examines with the Ringo, Tin Sabajin Abepibare. England, the year, Namajo lay using Sadamaha to Upira David Beckham, huh? Pinthicla PSG, then go, Gala Sajon and Pyongshi Sadamapibare. David Beckham, huh? Bigger and Nuin Balaga, Allegalasi, then a Lanko Gabirano, Canon at the Miazza Shida and Nama, PSG, then go, you check it up your body. PSG then ha David Beckham go ၂၀၁၃ခုနှစ်စွန်လအထိငါးလစာချုပ်ချုပ်ဆိုခဲ့ခြင်းဖြစ်ပြီးလစာအဖြစ်တပတ်လောက်ခပေါင်တသိန်းခွဲပေးချေသွားမှာဖြစ်ပါတယ်။ဒေးဗစ်ဘက်ကမ်ဟာအသင်းလက်မှတ်ဖြစ်နေစဉ်ကာလအတွင်းမှာလည်းမိသားစုနဲ့အတူနေထိုင်ခဲ့ပြီးPSG ဒင်းနဲ့စာချုပ်ချုပ်ဆိုပွဲမှာသူ့ရဲ့လစာငွေအားလုံးကိုလှူဒန်းသွားမယ်လို့လည်းပြောကြားခဲ့ပါတယ်။ဒေးဗစ်ဘက်ကမ်ဟာPSG ဒင်းနဲ့စာချုပ်ချုပ်ဆိုပွဲမှာကျောင်းနံပါတ်32အင်ဂျီကိုဝစ်စင်ကစားသွားမှာဖြစ်ပြီးချန်ပီယံလိဂ်ပြိုင်ပွဲအတွက်ဂိုးသွင်းယူနိုက်တက်ရှိမရှိနာမည်ကြီးလောင်းကစားကုမ္ပဏီတွေကကြေးဖွင့်လျက်ရှိပါတယ်။